င်းများဆိုအကျဲရွက်တော့ကျဲရန်ကုန်မြို့ထဲမှာဒီလိုနေရတာတော်တော်ရှားပါပြီရန်ကုန်မြို့ကအရင်ဆုံးကတော့ပလက်ဖောင်းနေရာလေအကျဲကြီးပန်းညာနေလည်းရှိတယ်ကံနေလည်းရှိတယ်ဆိုတော့လူတွေအတွက်အများကြီးကြံနေရာများအဲခုနောက်ပိုင်းကျတော့အဲ့မှာပလက်ဖောင်းနေရာလည်းကားကျက်တယ်ဆိုပြီးပလက်ဖောင်းကိုကျင်းပလိုက်တယ်ကတချို့ space တွေကပုံပြီးကြတယ်ထားလိုက်တယ်ကတချို့နေရာမှာကျတော့ဒီဆိုင်ကြီးပေါ်လာကြတယ်ပေါ်တော့နေရာရန်ကျင်းဟုတ်လူတွေအတွက်ကျတယ်အဲ့တော့ကြာတော့လေဒီရမြူရဲမှနေပြီကမွန်းကြက်လာလို့ခါကြာအဲ့တော့ဒီလိုအစိုးရတည့်ရအနေနဲ့ဒီလိုမျိုးလူတွေစိတ်ခဲဒီလိုမြူရဲမှပေါ့နော်လွတ်လွတ်လပ်လပ်နဲ့မွန်းကြက်မှုတွေပြေပြောက်လမ်းလျှောက်ဖို့နေရာရှိရတဲ့ပုံစံ public space တွေရှိရတယ်နော်အဲ့ဒီဘက်ကိုသူကအနေနဲ့ပေါ်ဆောင်နေတာမျိုးရှိတယ် public space လုပ်မယ်ဆိုရင်ရန်ကုန်မြို့လေဒီ public space လုပ်ဖို့အကောင်းဆုံးနေရာဒီကဏ္ဍရန်ကုန်ကဏ္ဍကြီးတစ်ခုလုံးလို့ဒါ public space ဖြစ်အောင်ကြောင်းလိုက်နိုင်တယ်ဆိုရင်လူတွေလမ်းလျှောက်ဆရာလေးရတာပါဒီကောင်းဒီတန်ကြီးရပါတယ်အခုကစိတ်ကူးရဘူးလို့ဖြစ်သွားတော့ရန်ကုန်ကမ်းသားကိုတော့အတုံးချတယ်ဒါပေမဲ့အခု night market တွေပါကြီးပေါ်လာတယ်ညော်ဆိုင်ကြီးအများကြီးဖြစ်သွားလူလန်းလျှောက်တဲ့နေရာဖြစ်တော့ပဲနဲ့စားတော့ဆိုင်တိုင်းဖြစ်သွားတယ်ဒါလေးကလည်းပြန်စင်းလာတယ်အလိုမျိုးလုပ်လိုက်ရင်တကယ်ပြည်သူအတွက်အကျိုးရှိမှာပဲပြည်သူကစားစရာဝယ်စားချင်တာလားအပန်းပြည်လန်းလျှောက်ချင်တယ်နောက်တစ်ခါကျွန်တော်တို့ကတိုက်ခန်းနေနေကြတယ်တိုက်ခန်းကြီးဆိုတာဟိုအိန္ဒိယက limited ဒီချိန်ဝန်းမရှိဘူးဒီလက်ပုံမချေဘူးကိုတက်နိုင်တဲ့ပတ်စံတော်မူတည်ပြီးတော့အခန်းလေးတွေဝယ်ပြီးနေကြတာဖြစ်တယ်ဆိုရင်ဒီသားစုတိုးလာပြီးကိုကြက်လာဟုတ်ကဲ့နောက်တစ်ခါနောက်တဲ့ပူကျဲတဲ့နေရာကိုမပြောင်းနိုင်ဘူးဒီခန်းထဲမှာဒီပြည့်စုနေရအစုနေရတစ်ခါလေးမွန်းကြက်လာရင်အပြင်လေးလေးထွက်ချင်တယ်ဟောလမ်းလေးထွက်လျှောက်မယ်ပန်းတယ်လေးလေးခဏတော့ထိုင်မယ်အဲစာလေးတော့ဖတ်မယ်ဒါမှမဟုတ်လည်းပုံကြီးဒီမီကြီးမယ်ဒါမှမဟုတ်လည်းဟိုမှာခုလေးတွေပါလေးအစာကြီးတာလေးဖြစ်ကောင်းဖြစ်မယ်စသဖြင့်ဘာလို့လဲသူ့ရဲ့စိတ်လက်ပေါ်ွားစရာနေရာလေးပေါ့အဲ့လိုဖာမီလီရှိဖို့ဒီတော့ခုကျမ်းမာကြီးအတွက်လေကျမ်းမာရီကလမ်းတော့ထိုက်တဲ့လူကရှောက်ပြီးလို့ဟုတ်ကဲ့ဆိုတော့အဲ့လိုနေရာမျိုးဖြစ်လာလို့ဆိုလက်ရှိမြို့လေတောင်ကတော့အကောင်းဆုံးကကမ်းလာတယ်ကမ်းလာကိုကျွန်တော်ပြင်တဲ့နော်ပြင်တဲ့တချို့အဆောက်အဦတွေပြန်လဲညှိနှိုင်းပြီးဘယ်လိုပုံစံကြောင်းရမလဲဘယ်လိုပုံစံပြင်ရမလဲလူလမ်းရှောက်ဖို့ space မများရှိရတယ်လူထိုင်ဖို့နေရာများရှိရတယ်ဒါကျွန်တော်လုပ်ပြီးရတယ်ဟုတ်အဲကျမ်းမြင်တော့ကအခုကမ်းလာမှာဆိုလို့ရှိရင် container ကြီးပြင်နေရရှိတယ်ပြီးတော့အရင်တော့ကမဟုတ်တော့တွားပြီးတော့လေတဲ့ဒီပူထောင်ကမ်းလာဆိုလို့ရှိရင်တဝက်လောက်ကဟုတ်တယ်ဖြစ်သွားတယ်ပြီးတော့ဒီဘက်မှာလည်းတင်မောတွေတင်မောတွေနဲ့အပန်းဖြစ်တင်မောတွေဖြစ်လာတယ်အဲ့လိုပို့ပို့ပြီးတော့ကျင်းလာတော့လမ်းလျှောက်ဆရာမရရှိတော့ဘူးပြီးဒီဘက်ချမ်းမှာဆိုလို့ရှိရင်လည်းဘန်နေရှိရယ်ကွန်တိန်နာနဲ့ပြင်နေပြီးတော့အဝေးကြီးကကွန်တိန်နာကားရရှိရတော့ safe မဖြစ်ဘူးပေါ့နော်ပြီးတော့အဲ့လိုနေရာချဲ့ဖို့တော့ကပြတ်နေရာချဲ့ဖို့ဆိုတော့ဆက်သုံးစင်းတော့ပထမအဆင့်ကကွန်တိန်နာအလုံးရပ်လို့မရတကယ်နိုင်ငံလုံးရဲ့ချက်ပေါ်ကဒီဖြစ်တယ်။ရန်ကုန်ကတနင်္ဂနွေနေ့ပုံချက်ပေါ်ဖြစ်တဲ့အတွက်ဒီနိုင်ငံရောက်ပုံပေါ်များတော့ဒီကွန်တိန်နာနဲ့ပဲဒီသမုတ်စိတ်ကနေပတ်တယ်။ဒါကိုဖြစ်လို့ရတယ်။ဒါပေမဲ့တကယ်လို့ကနောက်ထပ်ပူကောင်းတဲ့စိတ်ကန်းအသက်နောက်တနည်းမှာပေါ်လာခဲ့ရင်ဒီစိတ်ကန်းကရွှေ့လို့ရလာတယ်။ဒါအဲ့ဒီဘက်ကိုကျွန်တော်တို့ကညှို့ပန်းတာ။ဒါပေမဲ့အဲ့ဒါအရေးရှိတယ်။ချက်ချင်းနေချင်းတယ်လို့ဖြစ်လာမှာမဟုတ်ဘူး။နှစ်ဆယ်ကနန်းတော့ပူသွားမှာပေါ့။အဲ့တော့အဲ့ဒါကြီးကိုလုံမယ်လို့ညီမလိုက်။ဟုတ်လို့ကလေးညီမမျိုးဆွဲပြီးသွားပြီဆိုရင်ဘယ်နှစ်မှာဘယ်နေရာက speed ထွက်လာမယ်ပေါ်လာလိမ့်မယ်။အဲ့မှာရည်သူက XP လေးတစ်ခုချင်းတစ်ခုချင်းအတွက်နှစ်စဉ် budget ထဲမှာထည့်ဒီသားလေးကပန်းရံဖြစ်သွားမယ်ဒီသားလေးကလမ်းလျှောက်တဲ့နေရာဖြစ်သွားမယ်ဒီသားကလေ့ကျင့်ခန်းလုပ်တဲ့နေရာလေးဖြစ်သွားမယ်အဲ့လိုတစ်ခုချင်းတစ်ခုချင်းလုပ်ပြီးသွားရဆိုရင်သူကအဖြည်းဖြည်းချင်းတော့ပြောင်းလဲသွားမယ်နောက်ဆုံးမှာကျွန်တော်ရန်ကုန်ကလူချင်းနဲ့ public space အကြီးတစ်ခုရနောက်တစ်ခါတော့အဲ့ကြားထဲမှာမဖောက်ဘူးအဲ့ကြားထဲမှာသွားပြီးဒီနေရာတော့ဟာလူရမ်းစီတာပဲစားဖို့ဆန်ခွင့်လည်းကောင်းတယ်လို့စီဝိုင်းသမားဆိုဒီလိုပဲကြည့်တာဟုတ်တယ်အဲ့ဒီတော့စီဝိုင်းသမားလာလျှောက်တဲ့အချိန်မှာ quick win မဖြစ်ဘူးဆိုတော့အာနာလိုင်းကဆုံးဖြတ်အနာဝဲကိုရဲ့လူလာအစီမံလူလာစီမံမျိုးအပြည့်အစုံရလူလာရွေးချက်ကပါလေပတ်စံရှာဖို့လားအများကြီးကိုပိုင်းဖြေဖို့အဲဒါမျိုးတွေကအများကြီးကိုပိုင်းဖြေဖို့အများကြီးကိုအနာယူဖို့နေရာလို့ဆုံးဖြတ်ရင်ပတ်စံကိစ္စအောင်မဆုံးဘူးအဲတော့တရားရုံးကလာချင်းကတည်းကတရားရုံးကလုပ်ငန်းလုပ်ချင်လာပြောရင်မလုပ်ဘူးဒါကျွန်တော်စဉ်းစားမယ်ဆက်ပြီးနောက်တစ်ခုကြုံရတာကမှရန်ကုန်မှာလမ်းမစည်းဆိုင်ရှိတယ်ဟုတ်တယ်ဆတ်တော့ဆိုင်လမ်းမစည်းဆိုင်ပတ်လမ်းဆိုင်ကိုရှင်းနေတယ်ဆိုပြီးကျန်းသားကိုရှိပါအဲ့လမ်းဆိုင်ကိုကမ်းနားကိုဆွဲလိုက်တော့ဒီဒီအောင်ကိုကမ်းနားကိုတကယ်လိုက်လာတာဆိုမလိုက်ရတော့ဘူး။အဲ့ဒါဒီကမ်းနားလမ်းကိုကူးဖို့အတွက်ကိုယ်ကြီးမှာဖြစ်နေရှိတယ်။ဟုတ်ကဲ့။ဒီဒီကကိုယ်လေးနီးတဲ့နေရာမှာလည်းဖြစ်တယ်။ဟုတ်ကဲ့။ဒါဆိုရင်အဲ့လိုရှိမယ်ဆိုအဲ့ဒီဆိုင်ကြီးဆိုအဲ့ဒီလမ်းကြီးအဲ့ဒီ area လေးပါရှိတယ်။တချို့သောနေရာတွေမှာတရဝေတခြားနိုင်ငံတွေလိုစကန်ပင်းတွေပေါ်ကားဆိုင်တွေဒါမျိုးမလုပ်ပေးနိုင်ဘူး။အဲ့တော့လုပ်ပေးဖို့ကျွန်တော်လုပ်ပေးမယ်။ဒါကစဉ်းစားတဲ့အခါကျဘာတစ်ခါတတ်တယ်လို့အစိုးရမှာမြင်မရှိတော့ဘူး။အစိုးရမှာအဆောင်မရှိတော့အားလုံးကြောင်းစားလိုက်ပြီ။ဒီစီကောင်ဒီစွာလေပုံပြပိုင်းကြီးဖြစ်သွားပြီ။အဲဒါမျိုးပြောကြရလို့ရှိတယ်။အမှန်လည်းဟုတ်တယ်။ဒါပေမဲ့ကျွန်တော်လူလန်းဆိုင်ရမယ်။လူလန်းဆိုင်ဆိုတချို့အဆောက်အဦတွေကျွန်တော်ပြန်ဝင်လို့မရနိုင်ဘူး။တချို့အဆောက်အဦတွေကျွန်တော်ပြန်နှားလို့မရနိုင်ဘူး။နိုင်ငံတစ်ခုမှာအချမ်းသာပွင့်လို့ရဆိုရတယ်။အစိုးရဆိုပတ်စံပုံနိုင်တယ်။အစိုးရဆိုသူတို့ချင်တဲ့အားလုံးကိုနိုင်ငံသားတွေကအကျိုးရှိမှုကိုစိုက်တာလုပ်နေကြတယ်။ဥပဒေရဲ့ပြုံးချက်ရ
但是楼铺这个地方能能变身啊？我杨梅庄一万楼都没压到，干了地方嘛都没压到，是不是？阿妈没去了嘛？他说，他说把年纪在里面点，比你有他钱都没压，比你有他钱都没压的少，高明年纪高我都表妹也是，比你这样都白下过变身的，不会呢？你要变掉，那第二天等死也没去呀？你那啥酒啥的没去，等没去，那最近啥酒啥的没，他怕他没去。不骗他的电人进来，咱们都想你在装电人，咱们都想你电位，哎，这没有都对，哎，都来没声音的，主要是嘛，就到里面的电要来，哎，电要来的宝宝嘛，放到沙土上头，哎，沙土上头嘛，哪个电要嘛的，哎，不上的地方啊，东头也不上的，全部都嘛电进来的，哎，大家都有都对。第一个，你讲到你有那个什么什么什么，然后我身上没有，主要是那东门那个牌照，牌照我们讲了，不如就是去东差门。我妈说的是，我下班路上来的，总是先来到的，先来看妈说的看一次。然后说的是，你那边在，这家里面水呢，路没有看的，说的是，说完了路边东西。收呀嘛，我你在哪里看？我你在哪里看？我东门那边在，稍微的一年一些。好。这个那里阿龙，他那的古啊，我是一个声音技术的。好。你当主管。哎呀，我也是。我也是，我妈是的，我妈身边有一天，我妈是的，身边有那位是。我对奥马西，我对那个啥，我也办那是我的啥，没多多。一般在五个稍微办上五个小时，你看他来就办了。好，这要得办上去。好，就那路不他妈办嘛，顺路给不了的东西。我妈那年嘛，是个年纪的阿龙，稍微的阿龙，现在看那会的文艺档那个地方，你记得吗？咱们单位北看的文艺档了，啊，不记得稍微文艺档那个单位嘛，是都单位来，都熬过阿龙去了，这声音就比记住了。就在那白牛嘛，白牛一不老一家子牛，白牛嘛白烧过嘛，东门那些牛，白那老人家那不都话白牛，他们都是嘛生意阿龙出来的，然后比方说像你西门摊位的呀，阿龙西门摊位那面是嘛古旧西门，阿龙朋友就年纪大，就他那年纪大多年，就他那衣服那么多变开了，我当然那么白，哎，大牛啊，他看他穿的嘛，就着一个嘛，哎，就着的那些嘛，那些等到就着的呀，那家来看嘛，天啊，不一样，不一样看了，哎，大牛那种。烧出来了，烧的苦果，闻着那个冬梅嘛，对吧？比比肯定的是一个的冬梅啊。好。那冬梅白菜对吧？白菜冬梅啊。啊，白菜冬梅啊，白菜没压的对，比烧我们近。那偏在家里烧个水泥来的，偏稀来的。那个啥，龙华冬梅来的，前面偏多。但比比种比较有性。阿鲁果包梅，他那的苦果。好。哎，阿鲁果包梅就买十斤都唔好，唔点样嘛？得给人冻起来，冻起来没食苦的。好，我问其他那个怎么好路线了嘛？他那是一个苦命的事情，你看。他那是一个苦命的路线，一个比较文艺他的苦的道路，比较那样。反正来说，到后边文艺他那也文艺的新闻可能我们写的年纪大，一般文艺他那也他那是一个牛五六个男生当然对嘛好。哦。都那会都也都本位都本位快，他不当年会来接管。他这个文艺他那的苦道路比较多，文艺他那比较文艺啊，你嘛杀头比较。现在我们在那里找嘛，去带队，都让我们去买杯呀。哎，杯子谁买？我今天就问。他说路线那几条路，苏瓦塘啊，一样了，苏呀是，但是那个家那里要去呀嘛。苏瓦塘那说，你妈那年月苏瓦塘那说，对，当我出生那阿那等于也十七六岁也去带，哎，十七岁，不五十岁的那个大爷，对，工程啊，阿龙苏瓦板去啊，不那了，主席人是我，研究阿龙苏瓦板，苏瓦六七年西门町，我阿龙阿六万，第三年八家给的。大家现在现在领导关系了嘞，销售一直多，啊，销售一直多，大家销售也没人了，啊，没人了，都要把他放乌沙地啊，都弄一个，一年也没问你啊，没病你啊，没病你啊，大家都也无奈性那些，那个人啊，弄不开，啊，他那三年嘛，辛苦得了，让叫你帮叫你，啊，包装啊，六八六千嘞，都六千啊，都被骗了，光被包了，啊，地方上那国家，啊，俺那啥鼓励，有所谓的，俺像他那那边叫那衣服，比几个国的啥个，那他们都是倒班嘛。他刚十点嘛，在那里，咱们微信是为了什么？上六天，看当地居民讲的，他都另外的话，单位比较大，不就可能跟单位比比就非常的有戏。他就单位嘛，他跟居民讲的多少年年年啊，他们老板嘛叫做居民讲的都是年纪大，讲的不漂亮嘛，真的问题点没有大些，啊，都是老表问说他在做啥，就啥了，完就跟他们兄弟家干一下多少呀？那居民讲的没有接到，而且多比较苦情的，居民讲的没有，偏偏就没收入一样。但是这个他上岸的话你看他是在来的他们啊为你的阿龙啊叫他的知道啊因为你的阿龙啊以前在上不单纯的那些他说叫他的知道的因为我加入几年别别是他生来的他没有地方叫他一起的那阿龙啊叫他知道的
ဖြစ်တော့သူကသူပါလုပ်တယ်သူပါလုပ်တယ်ဆိုလုပ်ပေါ်ပဲမူတည်စကားကြတာရှိပါတယ်ဝါနဲ့စကားမပြောကြတော့ဘူးဟုတ်ပြန်ကြောင့်ယူတည်ပြောချင်အသက်ကြောင့်လာယူတည်ပြောကြမှာเนาะအသက်ကိုကြီးရဲ့သူကိုငယ်တဲ့လူကလေးစားဆက်ဆံနေယူတည်ပြောမယ်သူကကိုယ့်တဲ့စီနီယာဖြစ်နေလို့ဂျူနီယာဖြစ်နေဆိုဆက်ဆံနေရှိတယ်အဲ့ဒါပြောင်းပါပြောင်းပါပြီအဲ့အခွေကအခုပြည်သူကြောင့်ကိုစူးစမ်းတာရှိတချို့အောင်နေတယ်တချို့တော့အောက်ချင်လာတာအခံရှိတယ်ဒါပေမဲ့ဒီနှုံးတိုင်းဆက်သွားရင်တော့နောက်9နှစ်တည်းမှာဒီအစိုးရပြုကြောင်းမှာထင်တာနေတာရှိတယ်။မြင်လာတဲ့ဒီဒါပြုရောက်တာလေ။ဒါပေမဲ့အစိုးရတွေကတော့ပြုကြောင်းမှာကိုဆက်လုပ်မယ်ဆိုတဲ့ဖြစ်ကုန်လို့သူရက်သွားတယ်ဘာမှဆက်လုပ်မရဘူး။ကျတော့ကြတော့အခုမြင်ရလူကြီးတွေပေါ့နော်။လူကြီးတွေကြတော့ဒီတော့ဒါဒီ9နှစ်တည်းမှာမျိုးပြောင်းလဲလာတာဘာမှမရှိဘူး။ဒီတိုင်းနဲ့ကိုစိုးလာတယ်ကိုခက်ခဲလာတယ်။ပို့ပြီးတော့ဂျုံကကန်ရတယ်။အဲ့တော့ကြိုက်ဘူးဆိုတာမျိုးဖြစ်လာ။အဲ့လိုမျိုးတွေလည်းလူတွေကကြောက်ကြရဘူးကိုခက်ခဲလာရဲဆိုတာပါလဲဆိုတော့အရင်ဆုံးကဆက်ဆံပြီးလက်ပြရတယ်။အဲဒီကြီးကိုပြောလိုက်ရင်ဒီကုမ္ပဏီနဲ့ညီပြီးဖြစ်စီမညီပြီးဖြစ်စီဒီကြီးကလုတ်သွားလို့ပြောလိုက်ရင်အောက်ကအတော့လုတ်ဘူး။အခုကျအဲ့လိုမဟုတ်ဘူး။ကိုကအားလုံးဥပဒေနဲ့မညီရင်မလုတ်အောင်လုပ်ပါဘူး။အဲ့တော့အဆင့်လိုက်မှာဥပဒေရဆာဆာကြီးတောင်းတာပါ။ရတယ်။နော်ဥပဒေကြီးဆစ်ဆေးတာဒါကြီးကတော့ကြန့်ကြတာလေ။အဲ့တော့အဝေးဖက်ပြင်းနေတဲ့ဖက်။အခက်တဲ့တဲ့တချို့ကလည်းလုတ်မဖြစ်ဘူး။နည်းနည်းပုံကြလို့ပြောတယ်။ဒါပေမဲ့အဲ့ဒီဆက်နေတဲ့အပားကြောင့်ဟုတ်ကဲ့ပုံတွေလည်းလုပ်ရင်းကြိုင်ရင်လည်းဒီပုံစံအစ်မလုပ်ပြရတဲ့အစိုးရဝင်တဲ့နေရာနားလည်တာလေအဲ့လိုနားလည်လာတော့ဒီတဲ့ပုံမြန်လာတယ်ဟုတ်ကဲ့ပတ်စံမပေးရဘူးလို့လည်းစိတ်တူလုပ်ခွင့်ရတဲ့စနစ်ကအတော့ပုံလာတယ်နှစ်ဖက်လုံးနားလည်ဖို့ဒီလုပ်ငန်းရှင်ကလည်းနားလည်ဖို့ဆိုတယ်အစိုးရဝင်တဲ့ကလည်းနားလည်ဖို့ကိုယ်ပန်းနိုင်ငံပဲဝင်သွားမှာမြင်ရမယ်ဆိုအမြင်မှန်မှန်နော်မြင်ရမယ်ဆိုအမြင်မှန်မှန်မြင်အောင်ခုချက်ချင်းအာလုံးဖွင့်ပြလိုက်ပြီဆိုအမြင်မှန်မှန်ခုချက်ချင်းဖွင့်ပြဖို့ဆိုသူ့တဲ့ဥပဒေရှိမှာအတူတဲပတ်မှတ်ထားတဲ့ CD scan ပါရှိတယ်။မရှိအဲ့ဒါရှိရတယ်။တခါဥပဒေကိုကွန်ပျူတာရဲ့ဘောင်ထဲပုံကျော်ပြီးလုပ်။ဥပဒေအထက်မှာဘယ်သူမှမရှိရဘူးဆိုစနစ်ကိုသွားတယ်။ဒါကြောင့်ဥပဒေအထက်ကဘယ်သူမှတက်လို့မရဘူး။ဒါပေမဲ့ဒေါင်းဆန်းစစ်ကြည့်ပြောလို့ဥပဒေကပါနေတယ်။ဥပဒေကမတရားဘူး။ဥပဒေကခင့်နဲ့အံတွေကမဖြစ်တော့ဘူးဆိုတာအဲ့လိုကြီးရမှာ။တောင်းဥပဒေပြမှုချက်ဆိုရင်လက်ရှိဖြစ်တော်အကျဉ်းသား။ဆက်ပြီးကိုယ်တို့ကိုယ်တို့ပြီးတော့စူးစမ်းခြင်းအားဖြင့်ဒီလိုကြောင့်မဟုတ်တော့ဘူး။ဘာလို့ကြောက်လဲ။ကိုမအခွန်ရုံးနဲ့ပတ်သက်တာမျိုးဖြစ်ရှိမြန်မာစီးပွားရေးကဏ္ဍသွားပြီးတော့ငွေဆောင်ရအောင်လို့ဆိုလို့ရှိတယ်။ကြန့်ကြာမှုရှိတယ်။ဥဆိုလို့ရှိရင်အဲ့အခွန်အဲ့စီးပွားမြန်မာစီးပွားရေးပံမြင်လာနေတဲ့အခဲကိုတော့မကြည့်ချင်ဘူးစိတ်ရောဟာရ။အခုဆိုတော့အခွန်ဆောင်ရမယ့်အချိန်မှာဒီလိုမျိုးအခန်းသိ20ပတ်လည်အခန်းနဲ့တော့အကုန်တို့ချိန်ပြီးဆောင်ရအောင်။အဲ့လိုမျိုးဘန်စနစ်အစိုးရဘန်စနစ်ကောင်းလာပြီတော့လူစနာပါရှိတယ်။ဘန်စနစ်ကောင်းဖို့ကတော့ဘန်တစ်ခုရင်းရပြန်တယ်မကူပုံပြပန်လို့ဆိုပုံပြပန်မှာမြန်သွားပြီဟုတ်တယ်ဘက်စနစ်တော့ဟုတ်တယ်တခါအစိုးရနဲ့တွဲလောက်အတွဲပွင့်ထားတဲ့ဘန်ပေါ့အစိုးရပိုင်တဲ့ဘန်မကူမီဒီယာဆိုကျွန်တော်ပန်တယ်မီဒီယာဆိုမီဒီယာကွန်မြူနတီဘန်ကအရင်ကမီဒီယာစီပင်ဘန်စီပင်ဘန်ရဲ့ကော်မတီကရန်လုံးပြပိုင်ဟုတ်စီပင်ဘန်ရဲ့ကော်မတီကအစိုးရပဲဟုတ်ဒါဆိုအစိုးရဘန်ပဲပေါ့ဒါပေမဲ့မီဒီယာကကွန်မြူနတီဘန်ကိုဝင်သွားရင်ပုံပြပန်လိုပဲထင်တာပုံပြပန်လိုပဲမြင်ပုံပြပန်လိုပဲဆောင်မှုပေးကျွန်တော်ပြောင်းလဲခြင်းစီရှိမှုပဲလို့အဲ့မြန်မာစပယ်ပန်မှာစီမံအုပ်ချုပ်နေတဲ့အခွင့်အဲ့ဒီအခွင့်အရာကြီးသူ့ပန်ကြီးရဲ့ဝန်ဆောင်မှုကိုပြောင်းလဲခြင်းလဲဆိုရင်တော့ပူပေါင်းပါလေအပြောင်းလဲခြင်းအောင်လုပ်ဖို့အတွက်ကြာသူတို့မှပါပါလာလဲဆိုတော့နောက်ကပတ်မှုမှုတွေဟာဒီပြောင်းလဲဖို့အတွက်ဥမာတော်တော်နဲ့နေပြရမယ်ဟာအစဉ်ပြင်းနေပြင်ရမယ်ဆောင်းဆိုင်ရည်စစ်ရမယ်ရှော့ရမယ်ဒီလိုဟာဒီလုပ်နေဆိုရင်အဲ့လိုလုပ်ဖို့အတွက်နောက်ဆုံးပြန်သွားတာဘတ်ဂျက်သူတို့ကိုပတ်စံဘယ်လောက်ပေးထားလဲဒေတာမျိုးပေါ့နော်နောက်တစ်ခါကြာအစိုးရဝန်ထမ်းတွေခံစားချက်တစ်ခုကိုနားလည်ရအောင်ဟုတ်အဲ့ဒါပါလဲဆိုတော့လုပ်ငန်းတစ်ခုအောင်မြင်သွားရလို့တော်ဝင်သူမြေမြေဆန်းပြီးသွားလို့သူ့ဘာလို့မှမချင်ဘူး။ဒါပေမဲ့သူမားတော့ရင်သူရေးပြန်ဘူး။မချင်ဘူး။ချင်မှုသူရေးပြန်မှာသူလုပ်ပြုံး။အတော့သူအလုပ်ပြုံးပါနဲ့ခုနအလုပ်ပြီးမြောင်းမှုနဲ့ကြားမှာသူကလည်းဖြီးဖြီးသွားတယ်။မြန်မြန်လုပ်ပေးလိုက်လို့မားတော့ရင်သူ့ကျအရေးခံနိုင်တယ်။ဖြီးဖြီးချင်းသွားတာကအရေးမကြီးဘူး။သေးလို့ရေးတယ်လို့မှမရှိတာ။အော်မလုပ်မရှုပ်မပြုတ်။အဲမလုပ်မရှုပ်မပြုတ်အစ်စ်ကတော့ကိုကမဟုတ်တော့အဲ့အစ်စ်ကတော့ကြော်သွားကြတယ်။လုတ်ကလုတ်ပြီးကြတယ်။ဒါပေမဲ့လုတ်ကနှီးနေတာတည်းရှိဘူး။နောက်ကမြန်မှုတဲ့သူတို့မှတောင်းအောင်ရှိတယ်။ကုန်မီတခုမှမြန်မြန်လုပ်တယ်အောင်မြင်တယ်ဘောနပ်စရတယ်။နိုင်ငံဝန်ထမ်းတွေကဘယ်သူကဘောနပ်စပေးလို့လဲ။ကုန်မီလည်းမဆိုးရထားတာတွေမှာဝီးဇာနဲ့တော့ပြောင်းလဲဝီးဇာနဲ့ရှိတယ်။ဟုတ်။ဒီမှာကျွန်တော်တို့ခုလူကယ်ပြန်ပေါ့။အာလူကယ်ပြန်အောင်မှာရှိတဲ့မီးသက်ဒီပါလေဟာအရန်ကောင်းလာပြီးပြောကြတယ်။ပြောဆိုအဲ့ဒီဝန်ထမ်းတွေကိုလာစာတိုးပေးတယ်လို့ရှိတယ်။အဲပုံမှန်ပဲသူလည်းဒီလာစာပဲ။ဟိုဘက်ကဝီးဇာနဲ့လည်းဒီလာစာ။ဟုတ်။အဲ့လိုအဲ့ဒီခံစားချက်တွေသူတို့မှရှိတယ်။ဟုတ်။ရှိတော့သူကကြောက်တာ။သူတို့ຢာသူ့ကိုအထီးမခံနိုင်ဘူး။ဘဝကိုအထီးမခံနိုင်ဘူး။အဲ့တော့ TV ချင်းပေါင်းမယ်ဆိုတာရှိတယ်။အကျတော့အဲ့တက်ပါလို့လာလဲဆိုတော့ဝင်းကြီးဌာနထဲမှာအလုပ်လုပ်တဲ့ SOP လို့လာနော် Standard Operating System ဟုတ်တော့ပါလဲဆိုတော့ SOP Procedure ပေါ့ SOP ဆိုရယ် Procedure ပါလဲဆိုတော့ဘာပြီးရင်ပါလို့ရမယ်ဘာပြီးရင်ပါလို့ရမယ်အဲ့ဘာပြီးရင်ပါလို့ရမယ်ဆိုတော့မမသူကအချိန်ပေါ့
ဘယ်နှစ်ရက်အတွင်းမှာဒီစပွဲရအတွင်းမှာဟိုဘက်အတုစပွဲကိုကြောင်းရမယ်။မှန်ပါတယ်။ဘယ်လောက်အတွင်းမှာပြီးအောင်လုပ်ရမယ်။ဆက်ပြီးအဲ့လို SOP ကြီးရှိသွားမယ်ဆိုရင်တော့ဒါအဆင်ပြေ။အဲ့ SOP မရှိရင်တော့ပြတ်သွားမှာရှိ။အဲ့ SOP ဆွဲဖို့ကတော့ final line စူးစမ်းကြပါစို့။တချို့ကတော့ကိုယ်လုပ်ငန်းတော့ဖြစ်တယ်ဒါပေမဲ့ကိုယ်တော့ကိုယ်တည်းခုချိန်မှာကိုယ်ကနားမလည်သေးဘူးအသိဖြစ်သေးလို့ကဘာဖွဲ့စည်းလို့ဒီတောင်းပြီးလုပ်ငန်းတွေလည်းရှိ။ဟုတ်ကဲ့ဘာကဘာကံကလာလုပ်ပေးနေတာလို့ IMF ကလာလုပ်ပေးတာအဲ့လိုဟာတွေလည်းရှိ။အဲ့ SOP ကြီးအားလုံးပြီးသွားရင်တော့အချို့ဌာနတွေမှာအလို့တက်နေရတာအဲ့ဒီပြုလို့တော့မရှိတာခိုင်းအောင်ရှယ်ဒီတော့ကတော့ဒီလိုဆရာဆရာမတွေဒီစိုးရဝန်ထမ်းတွေဆိုလို့ရှိရင်တို့တွေကကန့်သက်ချက်တွေအများကြီးရှိတယ်ပြောတယ်အဲ့ဒါဖြင့်အဝေးအစားတို့ပြုလို့ရှိရင်အခရီးသွားလို့ရှိရင်အကြောင်းကြားရတယ်အဲ့လိုမျိုးဝန်ထမ်းတွေအပေါ်တင်းကျပ်ထားတဲ့ဖြေလျှော့မှုတင်းကျပ်တဲ့စီကန်းချက်တွေအပြင်လျှော့ဖို့ရှိတာနိုင်ငံဝန်ထမ်းကတော့နိုင်ငံဝန်ထမ်းဥပဒေတိုင်းမတော်ဘူးသူကအရင်ဖြေလျှော့ပေးရလို့ပြရမယ်စီကန်းတကျဖြစ်ရမယ်အခုကဒီကာလတွေမှာကျွန်တော်တို့ဟိုကြည်နေရင်းတွေကိုစိတ်မချမ်းမသာဖြစ်တဲ့ကိစ္စတွေရှိတယ်။ဟုတ်ပါဘူး။အဲ့ဒါပါလို့ဆိုတော့အစိုးရဌာနအားလုံးဒီကိုရုံးစာကိုချက်ချင်းတပ်ဖွဲ့ရပြီး Facebook တင်တယ်။ဝန်ထမ်းတွေကကိုဦးကိုပဲကိုသွေးဦးကိုကိုစမလိုက်ပြီးအများကြီးရဖို့တကယ်ကတတ်မှတ်ချက်ရှိပြီတာ။ရုံးစာတွေဒီ Facebook ကိုတင်ရမယ့်ကိစ္စမဟုတ်ဘူး။ရုံးစာတွေအဆင့်လိုက်ရုံးထဲမှာပဲသွားနေတဲ့ကိစ္စတွေဖြစ်တယ်။အဲ့ဒါရုံးထဲမှာတော့သူအဆင့်လိုက်သွားဥမာဒါမှမဟုတ်ဌာနတကောဝက်ဌာနကိုစာပေးပြီးနေဖို့လုပ်ပြီးနေတယ်။ဝက်ဌာနကအဲ့စာကိုဖတ်ပြီးအပြည့်ပြည့်ပြန်ပြီးကြည့်လေကြည့်လေတော့မကြည့်ရင်နောက်တစ်ခါထပ်ပြီးစပြန်ပို့ပြီးမိတယ်ဟိုဘက်ကပြန်ဖြည့်စပြီးစပြီးပြီးသွားနေကြတယ်ဒါပေမဲ့အဲ့ဒါကိုအလေကောင်းနေဖြတ်ပြီးအဲ့ဆောက်ကိုဓာတ်ပုံရိုက်ပြီးတော့ Facebook ကိုတင်လိုက်ပြီဆိုရင်ထားရတဲ့သူတွေကသူတို့အတူတူနေပြက်ပါလာကြီးတက်နေပြီလို့ထင်တဲ့လူတွေထင်တယ်ဒါမှမဟုတ်ရင်လည်းဒါလည်းပတ်သက်ပြီးတော့ဝေဖန်တဲ့သူတွေပေါ်ရင်လည်းပေါ်လာတယ်ဒါမှမဟုတ်ဒီတစ်သေးနဲ့သူများမသိတဲ့ကိစ္စဖြစ်တယ်ဒါမှမဟုတ်သူများသိလိုက်တဲ့ကိစ္စကတက်ဆရာနေမျိုးဖြစ်နေတယ်ပြက်ပါလာကြီးမှာပေါ်ပေါက်ပေါ်တယ်အဲ့ဒီ issue တွေပေါ်ဖြစ်တယ်အဲ့တော့ဝန်ထမ်းတွေမှာဝန်ထမ်းစီးနေတဲ့ပတ်သက်လို့ဖြေလျှော့တိုင်းဒါမျိုးဖြစ်နေတယ်အခုဖြေလျှော့ထားတာမဟုတ်ဘူး။ဒါပေမဲ့အရင်ကတကယ်အရေးကြီးရတယ်။အဲ့အရေးကြီးတဲ့အတွက်ဝန်ထမ်းတချို့ကအဲ့စီရမဟုတ်ဘူး။ဒါပေမဲ့ဒါပုံရိုက်နေတယ်။အဲ့ဒါကို Facebook ထဲဖြေလျှော့တာပုံ။အဲ့ Facebook ပုံရိုက်နေတာလည်းအဲ့တော့ဘာဖြစ်လဲ။စာတီးထွက်တယ်။အော်။ရုံးစာတွေကွန်ပျူတာနဲ့ကြည့်ရုံးစာဖြေထွက်တာဘယ်ဟာကအဆင်မပြေဘူး။ဘယ်ဟာအထူးမပြေဘူး။ဟာပြီးတော့တော့ဆက်။နောက်တိကျတဲ့ရပိုင်းတော့ဒီစာတွေအရှင်းမပြတ်ပါဘူး။ဘာလို့ပြန်လဲ။ကာယောဂါချင်းတော့အမိန့်ရတဏှာလေးကလာပြီးအားလုံးကိုတင်ကြီးတယ်။အုတ်ချုပ်ပြီးတော့စီမံခံလွဲမဲ့အခြေမျိုးမှာကျောင်းသားအတူတူအားလုံးကအနောက်ဆက်ဖြစ်တယ်။ဒါပြတ်မှာ။နောက်ကနောက်တက်မှာသူကပါလဲဆိုတော့ဌာနချင်းမှာမေးခွန်းပေးတဲ့ကိစ္စလောက်ကိုစာတင်နေတဲ့အချိန်မှာအဲ့ဒီမေးခွန်းမှာမူတည်ပြီးတော့မှအထင်မွဲမှုကြီးဖြစ်ကြတယ်။တက်ပံရပူကြီးပါလား။မှလူမျိုးတော့သူပြောပြီးပြည်လည်တဲ့ကိစ္စမပြည်လည်တော့ဖြစ်သွားတယ်။အဲ့ဒါမျိုးပါလား။အဲ့ဒါမျိုးကိုကျွန်တော်ကြောက်။မှဒီရပိုင်းမှာဆိုရင်ကျွန်တော်ရန်ကုန်မှာအခုနိုင်ငံပါတီရဲ့ဒီကော့ပရိုဝင်တာ။ဒီကော့ကိုစိုင်းဖို့တည်ထောင်။အဲ့စိုင်းဖို့တည်မှာစီကံဖတ်ချက်ရှိပြီလား။အဲ့တော့စီပင်သားအမည်ပဲဖြစ်ရမယ်။ဟုတ်ကဲ့ညီမတော်မှာတောင်းဝင်ရှိဘူးအစိုးရဌာနပိုင်းနဲ့ညီမတော်မှာတောင်းဝင်ရှိဘူးစီမံသားညီမတော်လည်းတောင်းတခြားဆိုင်မှုတစ်ခုကိုမကွဲရအောင်တခြားအဆောက်အဦတစ်ခုရဲ့မျက်နှာဆိုင်မှာထင်ထင်ရှားရှားတော့မကွဲရအောင်ဥမာသူ့ရဲ့လေဝင်လေထွက်တော့တတကသူ့ရဲ့အလင်းရောင်တို့ဒါမှမဟုတ်လေသူ့အဆောက်အဦကထင်အောင်ထင်မှားဖြစ်စီတာမျိုးတော့မလုပ်ပါဘူးဥမာဒါတော့တက်ကူကြောင်းကြီးတစ်ခုမျက်နှာဆိုင်တစ်ခုမှာဆိုင်မှုကြီးထောင်းလိုက်ရင်ဒီဆိုင်မှုကဒီတက်ကူကထောက်ခံတဲ့လူတွေစက်သဘောမျိုးတက်ရောက်သွားနိုင်တယ်အဲဆက်ပြောလို့အဲ့လိုအဓိပ္ပာယ်တက်ရောက်မှုတွေမဖြစ်ဘူးစစ်ကံတတ်မှတ်ချက်ရှိတယ်အဲ့တော့အဖွဲ့အစည်းတစ်ခုအစိုးရအဖွဲ့အစည်းတစ်ခုရဲ့ရှေ့မှာပါတီဆိုင်မှုတော်ထောင်ပါတီဆိုင်မှုတော်ထောင်ကဟိုဘက်ကဒီအရောင်ဖြုတ်ပြီးပါအတူတူရဲ့မျက်နှာစာဖြစ်တယ်အဲ့တော့ပါတီကလည်းရတယ်ဖြုတ်ပြီးမယ်ဒါပေမဲ့စာပြီးတော့ပြီးဟိုဘက်ကဒီပဲစာနဲ့ပြီးစာနဲ့ပြီးရင်ဖြုတ်ပြီးတော့အဲ့ဒီအချိန်မှာပဲမီဒီယာတွေကသတင်းကြောင်ရဲ့အဲ့ဒီအရောင်အင်တာဗျူးမေးမီဒီယာအင်တာဗျူးမှာအလွယ်တကူဖြေလိုက်တော့ဖြုတ်ခိုင်းနေတယ်ဒါပေမဲ့ဖြုတ်ခိုင်းနေတဲ့နောက်မှာသဘောတူညှိနှိုင်းတာအဆင်ပြေသွားပြီးဖြုတ်ပြီးကြမယ်အေးရွှေ့ပြီးလိုက်ပါတော့နော်ဒါပေမဲ့မီဒီယာမှာတက်လာတဲ့အချိန်ကအဆင်မပြေဘူးပြဿနာတက်နေဆဲဟာကိုတက်ဒါတော့အဲ့ဒါက social media ပေါ်မျိုးကနှစ်ဖက်ဝေဖန်တာဖြစ်လာတယ်။ပိုဖွဲ့စည်းကိုဆဲဆူတဲ့လူပေါ်လာတယ်။ပိုဖွဲ့စည်းဘက်ကနေပြီးတော့ပြန်လည်တုံ့ပြန်တဲ့လူပေါ်လာတယ်ဆိုတော့ဘာလို့မှကြုံရှိ။အတချို့တော့ကိစ္စတွေက social media ပေါ်တက်တော့မှပြဿနာကြီးသွားတယ်ဆိုတော့ကျွန်တော်ကအဲ့လိုမဖြစ်ဘူး။ဝန်ထမ်းတွေကိုစီကန်းကိုလိုက်တာ။အခုစာကြီးကိုဘလို့ပဲရုံးစာကြီးတင်လို့မရဘူးဆိုတော့ပြည်ရ။အချို့တော့သတင်းချက်လက်တွေကကိုဦးအောင်ပြောလိုက်လို့ဘာကြုံမှမရှိဘူး။ပြည်ရင်လည်းသတင်းစာတွေပါလာတာ။ပြည်ရင်လည်းလူတိုင်းပြီးသွားမှာပေါ့။ဒါမှအဲ့ဒါမှမရဘူး။ကိုရင်တက်ပုံရိုက်နေတယ်။တင်လိုက်တယ်ကိုယ်စမှာ like နဲ့ကဘလို့တူလို့အဲ့ like တဲ့လူတွေရဖို့အတွက်ကိုပဲဥအောင်တင်နေကြတယ်ဒါဘုရားပြတ်တာရှိတယ်ဒါအဲ့ဒါကဝန်ထမ်းတွေအားလုံးခုချိန်မှာလုပ်နေတာကိုကျွန်တော်မြင်နေရတယ်ဒါမှမဟုတ်တင်းကျပ်တိုင်မရတော့ရတာတင်းတဲ့ဝန်ထမ်းကိုမရရအောင်ရှာအကြီးကြီးလုပ်နေတာကစာတွေမှာကုတ်နေပါဘူးဟုတ်ကျွန်တော်ကစာတွေအရင်ကရုံးစာတွေဒီတိုင်းထုတ်တယ်ထုတ်တော့ရုံးစာတွေက Facebook တွေကိုမတရားတက်တယ်တက်တော့ပထမဆုံးထုတ်တဲ့ဌာနကစာတွေမှာနံပါတ်လေးတွေထည့်ပေးတယ်အဲ့နံပါတ်လေးကစာဆောင်ဆောင်မတူဘူးအော်ဘယ်ဌာနရဲ့စာပေါက်တယ်ဆိုတာကြည့်လိုက်မသိဘူး။ဒါပေမဲ့အဲ့ဌာနတွေကဘယ်သူမှန်းတော့မသိဘူး။ဒါပေမဲ့ဌာနလိုက်ဌာနလိုက်အပိပိပြန်ပြီးအရေးကြီးရေးလို့ရတယ်။ဒါပေမဲ့အရေးမယူဘူး။အဝင်နေနေကွက်ကိုပဲစိတ်ရ
ဘယ်နှစ်မိနစ်ကျန်ဆိုအလုံးတည်ပြကြကိစ္စလေရုံးလုံးနဲ့စီမင်းစီကံဆိုအလုံးတည်ပြကြကိစ္စလေဒီလိုမျိုးလေးစီမံလိုက်ရင်တော့ဝန်ထမ်းတွေကြတယ်မှာပိုကောင်းသွားတယ်တခြားသူတွေပြောင်းလဲစရာအကြီးကြီးတွားနေမှာဆိုရတာပြည့်ပြောင်းအဲ့မဲ့ဝန်ထမ်းကမူလရှိပြီးသားကိုကျင့်သုံးနေကြစီကံကိုဖောက်တာကတော့အဆင်ပြေတယ်အဲ့စီကံမျိုးပြင်ကျင့်သုံးနေတာတော့ပေါ့ကျဲထင်တာတော့တည်ရမှာဒီဝန်ထမ်းတွေတည်မှာဆိုရင်ဖြေလျှောက်ခွင့်ပေးလိုက်ပါလေဆိုပြီးတော့ပေးတဲ့နယ်လို့ထင်တာပေါ့နော်ဒါသူတို့ကြည့်ရဟိုမုံမုံကုတ်ကုတ်နဲ့တော့ကုတ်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 လို့ပြောဇလောကလို့မချိနေတဲ့ပုံနဲ့ဘာကြီးအပျော်လဲပေါ့နော်အဲဆရာပြောတာလည်းတို့ပေါ့စာနာလို့ရအောင်တချို့ကကြောက်တယ်သူတို့တည်းညှောင်းနေကြတယ်တော့တချို့တော့သူတို့ညှောင်းနေကြနေတာသူဘလို့ကြိုးစားကြိုးစားရာလို့တက်ဖို့ခက်တယ်တခြားဌာနကပြောင်းလာတဲ့လူတွေကလည်းသူ့ကိုရဲရောက်လာပြီအဲ့လူတွေကလည်းရာလို့တက်တော့သူတို့ကအောက်မှာပဲချင်းနေနေခဲ့အဲ့တည်းအောက်ချီဝင်နေတာခံရချက်ရှိတယ်အခုကျွန်တော်တို့ဒီမြို့တော်မြို့ကျိုးအစိုးရတက်လာတဲ့အချိန်အားလာလို့ကျင်းလိုက်အဲ့ပြောင်းလာတဲ့ဌာနရဲ့ဒီကူမှပြောင်းလာတော့ပိတ်ဒီပဲအောက်ခြေကိုဝင်နေနေရတယ်အစစ်စစ်ရာစုတက်ပြီးတော့လူတယောက်ကဌာနတစ်ခုမှလုံးလုံးနဲ့တယောက်ဒီအရေးချင်းရှိတယ်ဌာနအတွေ့အကြုံကောင်းတယ်အပားရမရှိဘူးအလုပ်လုပ်တယ်ဆိုရင်အဲ့ဌာနမှာသူ့ကိုဝင်ကြီးဖြစ်တော့စိတ်ကူးရှင်မရှိရဝင်ကြီးတက်တော့ညှော်မှန်းမရှိရဒါပြုတ်ပြီးရအဲ့လိုမဟုတ်ရင်တက်လာဖြစ်လာစရာဘာမှမရှိဘူးကျွန်တော်တစ်ခေါက်တုံးကအဲပြီးခဲ့တဲ့ခက်ပါပြီးခဲ့တဲ့ခက်ကလည်းအခုကျတောင်းနေကြတယ်စကားပြကြဒါပုဂ္ဂိုလ်ကြီးခင်မင်းကိုပြောကြတယ်အဲပြောကြတဲ့ခါကျတော့ကျွန်တော်ပြောဝင်းမင်းကြီးခင်ဗျားဘယ်တော့မှအစိုးရဖွဲ့ဖို့ဖြစ်လာမယ်ဆိုမဟုတ်ဘူးဘာလို့ဆိုခင်ဗျားစစ်တပ်ကထွက်တယ်မဟုတ်ဘူးဘာတူရမလဲကျွန်တော်စစ်တပ်ကကြောင်းတော့တပ်ကထွက်တယ်မဟုတ်ဘူးဘူကြီးမဟုတ်ဘူးဘုံမဟုတ်ဘူးဂျုံမဟုတ်ဘူးအဲကျွန်တော်တပ်ကထွက်တယ်မဟုတ်ဘူးအဲ့လိုပဲခင်ဗျားအခုဒီအသက်ရွယ်တကူအရင်ကကျွန်တော်30နဲ့3-4လောက်ဖြစ်နေပြီ33လောက်ဖြစ်နေတဲ့အတွက်ခင်ဗျားရွေးချယ်မင်းသားပဲလည်းဖြစ်เสียအကြောင်းမရှိဘူးလေအဲ့ဒီပြဟိုဘက်မှာလည်းအောင်မြင်စရာအကြောင်းမရှိဘူးဒီဘက်မှာလည်းအောင်မြင်စရာမရှိဘူးသူကအာနာလေးရစရာမရှိဘူးနာမည်ကျော်ထင်ရှားတယ်ဖြစ်စရာအကြောင်းမရှိဘူးသူကခင်ဗျားတုတ်တယ်နာစီးပွားရေးတုတ်တယ်ခင်ဗျားစီးပွားရေးဇောက်ချလို့ပတ်စံချမ်းသာအောင်လုပ်ပတ်စံချမ်းသာလေးအောင်မြင်မှုပဲယူဖို့အဲ့ဒီခက်ကတော့သူပြောတာမှန်တယ်ဟုတ်တော့သူပြောတဲ့စကားတကယ်ဖြစ်တယ်အဲ့ဒီလိုပဲအဲ့ဒီစကားရဲ့အတိအကျကိုဆက်ကြည့်ခုနအစိုးရဝန်ထမ်းတွေကအဲ့လိုခံစားရတယ်သူတို့ຢາသူတက်ဖို့သူတို့ဝင်ကြီးဖြစ်ဖို့ဆိုရင်သူတော့မဖြစ်အောင်သူရသူကအနည်းဆုံးပြီးခဲ့တဲ့စစ်တပ်ထဲမှာဘလောက်ရလို့ရှိခဲ့ရမယ်ဆိုတဲ့ခံစားချက်မျိုးရှိတယ်။အဲ့ဒါမှမဖြစ်ဘူး။ဘာမှဖြစ်စရာမရှိဘူး။သူ့တဲ့ chance ရင်းနေတယ်။ဒါပေမဲ့ဒီကိစ္စအဲ့ဒါကိုစပြောင်းပြီ။တမလောင်းနေဌာနပြောင်းတဲ့လူတွေကိုရလိုက်တယ်မပြောင်းရဘူး။အစွတ်ဝန်ထမ်းတွေလည်းအဆင့်နဲ့ရလို့တက်ခွင့်ပေးနေတယ်။အဲ့ဒါကလူတယောက်ကစူးစမ်းတယ်ဆိုရင်သူဒီတစ်ချိန်မှာဒီနိုင်ငံမှာနောက်ဆုံးများကုန်ကုန်ပြောမယ်သူတမလားဖြစ်ချင်တော့ဖြစ်လို့ရတယ်။သူ့ရဲ့စူးစမ်းမှုပဲ။အဲ့ဒီလိုမျိုးအခွင့်အရေးပြောင်းလဲချက်ကိုပေးလို့ရတယ်။အဲ့တော့နောက်ပိုင်းအစွတ်တမ်းတော့ဝင်လာတဲ့အရာရှိကြီးတွေမှာတက်ကြွမှုကြံနေရတာ။ဟိုပုံမှန်ဟိုခေါင်းယူကျိုးသွားတဲ့ဒီရတာတမျိုးဖြစ်တော့တော်တချို့ကလည်းတနီးယာမှာရာသူအငွေတကူမှာနှစ်အကြိမ်လုံးတက်တယ်ဆိုရာသူတက်ဆက်လည်းမရှိတော့အဇူဒီမှာတော့ပြောင်းလဲချက်မရှိတဲ့ခုနလိုတူဝီနေတာလို့မျက်နှာမသာမရလို့တပုံဒီကားချက်မျက်နှာကြီးပေါ့နော်ဒီမျက်နှာပဲမပြင်းတော့ဘူးဒီလိုကဘယ်သူနဲ့တူတူဒီရုပ်ဒါမျိုးဖြစ်တော့ဒါပေမဲ့နောက်ပိုင်းအငွေတွေမှာပြောင်းလာတယ်ကျွန်တော်တို့နောက်ပိုင်းအရာရှိပေါက်စားပြီးနောက်ရာသူတက်လာတဲ့အရာရှိအငွေကြီးကြည့်သူတက်ကြွပါတော်တော့ပြောင်းလဲချက်ရှိတယ်ဆိုတော့အဲ့ညောင်းနေချက်ပေးနိုင်ရင်တော့ဝင်နေနေပို့တူတက်လို့အခုမရတိချင်တဲ့မေကွန်စိတ်ထဲမှာအလုံးအခက်မြစ်ဖြစ်နေတဲ့မေကွန်လေးကိုမေးပြီးသွားပြီဆိုတော့အဲသူဖြေတဲ့အဖြေကိုကျေနပ်မှုရှိလားဆိုတော့အစိုးရအဖွဲ့အနေနဲ့ကြတော့တယောက်แค่เนี่ยลงว่าล่ะမျိုးမဟုတ်ပဲねဒီလိုမျိုးအစိုးရအဖွဲ့အဖွဲ့လို့ဌာနစိတ်လိုက်တစ်ခုချင်းဒီပူပေါင်းလို့ဆောက်ရတာဖြစ်တဲ့အတွက်အလုံးရဲ့ပူပေါင်းမှုတွေပါဝင်ပြီးတော့ဒီလိုမျိုးသူပြောခဲ့တဲ့ project တွေကဖြစ်လာနိုင်တယ်လို့မျှော်လင့်တာပေါ့เนาะဖြစ်ဖို့လဲဆူတောင်းနေပါတယ်ဖြစ်မဖြစ်ကိုလည်းမရှိလို့စောင့်ကြည့်နေပါတယ်လို့ပဲပြောချင်ပါတယ်အဲ့တော့နောက်ထပ်မေးခွန်းတွေဘာဖြစ်မေးဦးမလဲဆိုတာကိုမိမယ်အဲ့တော့နောက်စောင့်ကြည့်ကြအောင်เนาะတက်တာ